စားကြပါအောင်ဗျာချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာပွဲမကစားတလိုင်းနဲ့ကြိုဆိုပါရဗျာလာဗျာမင်းတို့ရှိရတဲ့နေ့ကျတော့ကြက်ပောင်ကြော်ခတ်ကြော်ကြော်ဤဤလေးနဲ့အရာတော်ကောင်းကောင်းအနမွေမွေလေးနဲ့လော်လော်ကူကူပြုလို့နေလေကိုလည်းမြောက်ဝေတာပါချက်ချင်းတူတဲ့ချင်းချင်းနဲ့တလိုက်ကြော်စားကြည့်ကြရအောင်နော်โอเคဒါဆိုကျွန်တော်ဘလို့ကြော်သားတလဲဆိုသူတို့ကြည့်ကြည့်ကြရအောင်နော်အရင်ဆုံးကျွန်တော်ကျတော့ကြက်ပောင်၃ပောင်သုံးသားပါတယ်เนาะချင်းရင်တို့ကျွန်တော်တို့ဒီလိုမျိုးလဲသုံးထားတာပေါ့เนาะပြတ်သွားအောင်မသုံးထားပါဘူးเนาะချင်းရင်တို့ဒီကဲလို့ဒီလိုမျိုးလဲသုံးထားပြီးတော့ကြောင်မယ်ဆိုရင်မကြက်မှာလဲချင်းရင်တို့မကြောက်ထိတော့ဘူးပေါ့เนาะဒါမဲ့ကျွန်တော်တို့အပောင်လိုင်းကြော်မှာပေါ့เนาะโอเคပြီးကျွန်တော်တို့ရေတော့စေးထားပြီးတော့ရေစစ်ထားပေးပါမယ်โอเคပြီးကျွန်တော်တို့နန်းနံပင်အစစ်ထောင်းပေးပါမယ်တကယ်လို့မရှိမထည့်လေးရပါတယ်เนาะချင်းရင်တို့ဒါမဲ့ထိုင်တော့နှစ်ပုံမွေးတယ်ပေါ့เนาะပြီးရင်နန်းနပင်မြစ်ထည့်ပြီးတော့ထောင်းပေးပါမယ်ပြီးရင်စက်တံဖြူထည့်ပေးပါမယ်ပြန်ထောင်းပေးပါမယ်โอเคဒါဆိုကျွန်တော်တို့ရတလာနေတော့ပါမယ်เนาะစက်တမုတ်ထည့်ပေးပါမယ်ချွမုတ်ထည့်ပေးပါမယ်ပြီးတော့တကြားထည့်ပေးပါမယ်ပြီးရင်ပဲငံပြရေကြည်ဖုံးဆိုင်ထည့်ပေးပါမယ်ပြီးရင်ခုနတော့ငါကျွန်တော်တို့ထောင်းလာတဲ့စက်တံဖြူတို့ထည့်ပေးပါမယ်ပြီးရင်အားလုံးနဲ့အရတဝေးနောင်ကျွန်တော်တို့နေထားပေးပါမယ်โอเคพี่15นาที20แล้วจนเราหนัดทาไปป่ะมั้ยเนาะชิงจีนุพี่จนเราจ่อๆหมอดเลยล่ะสับป่ะมั้ยเนาะตาจ่อจ่อจ่อหมอดเลยป่ะเนาะพี่เนาะสั่นหมอดเลยป่ะเนาะชิงจีนุอะกูจนเราต้องหน้าได้อันนี้อตัยตาจ่อรอสั่นหมอด5ซ้อนสู้ยิจ่อจ่อหมอด2ซ้อนต้องทาป่ะเนาะพี่จนเรายีเลยเทไปพี่รอมวยทาไปป่ะมั้ยตาอามไปเปียตาอามไปเจป่ะเนาะชิงจีนุติละอันนี้ทาป่ะเนาะโอเคတကယ်လို့အားလုံးနဲ့နေပြီးရပြီးဆိုရင်ကျွန်တော်တို့နှစ်ထားတဲ့ချက်ပေါင်တွေထဲမှာလောင်းထည့်ပေးပါမယ်ပြီးကျွန်တော်တို့နေငယ်ထပ်မှုပေးပြီးတော့ကြော်ဖို့တော့လပြင်းတော့ပါမယ်နော်စီထည့်ပေးပါမယ်ဒါမဲ့ကျွန်တော်တို့စီနည်းနည်းလေးပို့ပြီးတောင်းရတာပေါ့ဒါပေမဲ့ကျွန်တော်တို့ချက်ကြော်လို့ပေးသွားပြီးဆိုရင်ကျန်တဲ့စီကကျွန်တော်တို့နှင်းနေပြန်ချက်လို့ရပါတယ်နော်ချက်နေချင်လို့တကယ်လို့စီပူမှကျွန်တော်တို့ချက်ပေါင်ထည့်ပေးပါမယ်နော်ပြီးမှကျွန်တော်တို့မင်းနဲ့တော်လာပြန်ထားပြီးတော့ကြော်ပါပေးမှာပေါ့နော်ချင်းချင်းတို့ကဲသူနဲ့ကျွန်တော်မွေးလာပြီပေါ့နော်ချင်းတို့အယောင်နဲ့ဖြည်းဖြည်းလေးနဲ့ပြားလာပြီပေါ့နော်ကျွန်တော်ဖြည်းဖြည်းလေးလှန်ဝေါ်ပေးပါမယ်အခုလိုမျိုးကြည်တယ်နဲ့တိတ္တရောက်ချင်းချင်းတို့သူဘလောက်ကျုပ်တယ်လဲဆိုတော့နော်ကဲကျွန်တော်တို့မင်းနဲ့တော်လာနဲ့ဖြည်းဖြည်းလေးကြော်ပါပေးမှာပေါ့နော်မိုးကလေးရွာပါတယ်နော်ချင်းတို့မိုးရွာလိုက်ရလိုက်ရွာလိုက်ရလိုက်နဲ့နော်ခဲအခုလိုမျိုးချင်းချင်းတို့မြင်ပြီးတော့တရေုံမှလားဗျာတူနေကြတော့တအားဖို့မွေးပါတယ်နော်သူကြော်စမ်းကြည့်စီချင်ပါတယ်နော်တကယ်လို့ဒီလောက်နေထားဆိုရင်ကြက်ပါပြီโอเคကျွန်တော်တို့မြေပိုက်ပြီးတော့ဆက်ထောက်ထားပေးပါမယ်ဒါကြတော့ကိုရဆက်ချက်စင်ပြေတယ်လို့ပြင်ထားလို့ရပါပြီဗျာချင်းချင်းတို့ဒါကြတော့စော့ကိုင်လေးပါနော်ချင်းချင်းတို့သူတိတဲ့ရောင်းတာရှိပါတယ်နော်နမချင်းကြီးတို့နှစ်သက်တဲ့ချင်းနေနဲ့တုံးစားလို့ရပါတယ်နော်โอเคတကယ်လို့အားလုံးစင်တဲ့ဖြစ်ပြီဆိုရင်ကျွန်တော်တို့တမီးကြီးကြက်ရအောင်ပေါ့နော်ဘလောက်ကျွတ်တယ်လဲပေါ့နော်လာပါပြီနော်ချင်းချင်းတို့တားလေးပါနော်သူနဲ့ကျတော့ပြောစမ်းလို့ပေါ့နော်ချင်းချင်းတို့မြင်ထားမှာနော်ပေါ့နော်ကျွန်တော်တို့လည်းမြေးကြည့်မှာပေါ့နော်ဘလောက်ကျွတ်တယ်လဲပေါ့နော်ချင်းချင်းတို့ဒီလိုမျိုးဆိုရင်ချင်းချင်းတို့မကြက်မှလည်းမကြောက်ကြတော့ဘူးပေါ့နော်ချင်းချင်းတို့ရေရှိကျွန်တော်တို့ဒီလိုမျိုးလဲတောင်းထားတာကျတော့အပောင်လိုက်ကြရမလားချင်းချင်းတို့စားကြပါအောင်ဗျာဟွန်းသူ့တန်ချင်းချင်းတို့ကြားရတာနော်အခုလိုမျိုးကျွန်တော်ရုပ်ဝီတို့လည်းကောင်းနေပြီလားအပေးချင်းချင်းတို့ကောင်းလုံးကိုအထူးကျေးဇူးတင်ပါတယ်ဗျာတကယ်လို့ကျွန်တော်ရုပ်ဝီတို့လည်းကိုကြားမယ်ဆိုရင်like share follow လောက်တော့ပဲပါလို့တောင်းဆိုချင်ပါတယ်ဗျာ now we will တက်မပြန်ဆောင်မယ်เนาะချစ်ရင်ချင်းတို့ပုပ္ပါ